မင်္ဂလာပါ objects နဲ့အကြောင်းကိုပြောပြပြီဆိုတော့ဆရာမကဒီတစ်ခေါက်က objects နဲ့ tracking အကြောင်းလေးကိုပြောပါမယ်အဲ့တော့ဒီဘက်ကပုံလေးနဲ့နမူနာပြပြမယ်ပေါ့နော်အဲ့တော့ဆရာမတို့ဒီပုံလေးမှာဆိုလို့ရှိရင်ဒီ cycle လေးပေါ့ဒီ cycle လေးကိုဆွဲဖို့ဆိုလို့ရှိရင်သူကဒီကနေပြီးတော့ဒီကနေပြီးတော့စုံမှတ်ကလေးမှာ cycle center မှာကလေးရှိတယ်အဲ့တော့ဆရာမတို့အဲ့လိုမျိုးဆွဲဖို့ဆိုပုံမှန်တိုင်းဆွဲမယ်ဆိုလို့ရှိရင်အဲ့ဒီစုံမှတ်လေးရဖို့ဆိုလို့ရှိရင်ဆရာမဒီကနေပြီးတော့ line တစ်ချောင်းယူလိုက်ပြီးတော့ဟိုနော်ဒီဘက်ကနေ line တစ်ချောင်းယူလိုက်မယ်ပြီးလို့ရှိရင်ဒီဘက်ကနေပြီးတော့ line တစ်ချောင်းယူလိုက်မယ်ဟောအဲ့ဒီမှာမှဒီစုံမှတ်ကလေးမှာဆရာမတို့က cycle လေးဆွဲမှာပါเนาะဆရာမကအဲ့လိုမဆွဲခြင်းဘူး objects နဲ့ tracking လေးကိုပဲတုံးပြီးတော့ဆွဲသွားခြင်းတာဒါဆိုလို့ရှိရင်ဆရာမတို့ဆွဲကြည့်ရအောင် objects နဲ့ tracking ကဘယ်နာလေးမှာရှိလဲဆိုရင် objects နဲ့ဆိုတဲ့ဒီနာလေးရှိတယ် state bar မှာသူ့ရဲ့ဘေးနာလေးမှာ objects နဲ့ tracking လေးရှိရသူ့ကို on လိုက်ပါမယ် on လိုက်ပြီးတဲ့အခါမှာဆရာမဒီ cycle လေးဆွဲဖို့အတွက် command လေးယူမယ် c enter အဲ့တော့သူ့ရဲ့လမ်းကြောင်းလေးကဘယ်ကနေသွားတာလဲဆိုရင်ဒီနာလေးရပါเนาะအဲ့ဒီနာလေးကိုဆရာမကအပေါ်လေးကိုဒီတိုင်းလေးပဲ mouse လေးကိုတင်ထားလိုက်မယ်လောက click မလုပ်ဘူးအဲ့တော့သူသွားခြင်းနဲ့အပေါ်တိုင်းကိုဆရာမသွားလိုက်တယ်အမှ hidden line လေးနဲ့အစိမ်းရောက် hidden line လေးနဲ့သူလမ်းကြောင်းလေး tracking လေးပြနေပြီ tracking လေးပြနေပြီအဲ့တော့သွားပြီးပြီဒါဆိုလို့ရှိရင်နောက်တစ်ခါသူဒီဘက်က cycle လေးရဲ့လမ်းကြောင်းနဲ့သွားမယ်ဒီဘက်က cycle လေးရဲ့ center မှတ်ကနေပြီးတော့သူ့ကို mouse လေးအပေါ်လေးပဲတင်ထားမယ်လောက click မလုပ်ဖက်နဲ့ mouse လေးကိုဒီဘက်ကိုရွှေ့လာမခုနဖြတ်မှတ်လေးဖြတ်သွားလို့ဟုတ်ဒီမှာဖြတ်မှတ်လေးဖြတ်သွားတယ်တွေ့လားလောကမောက်ကိုကလစ်မလုပ်ဖက်နဲ့ဖြတ်မှတ်ဖြတ်သွားတယ်အဲ့ဒီချိန်မှာဆရာတို့ဒီမှာ center point လေးရလာပြီဆိုဖြတ်မှတ်လေးရလာဆိုဒီနေရာလေးကိုဆရာတို့ကကလစ်တစ်ချက်ထောင်မယ်ပြီးလို့ရှိရင်ဆရာတို့ခုနဟိုဘက်က cycle လေးကိုဆွဲလိုက်မယ်เนาะဒါဆိုလို့ရှိရင်ဒါက object net tracking လေးကိုတုံးသွားတာအဲ့တော့ဒီနေရာလေးကိုရောက်လာမယ့်အရာဆိုဆရာတို့ကဒီကောင်လေးကိုစမ်းပြပါမယ်ဒီမှာ line လေးရပြီဒီဘက်မှာ line လေးရပြီဟောဒါကတော့ဟိုဒါပြတာအဲ့တော့ဒီလိုမျိုး line တွေမဆွဲဘဲနဲ့ဆရာတို့ကဒီ cycle ရဲ့ center mark လေးကိုရအောင်ဆွဲသွားတာပဲဖြစ်ပါတယ်။ကဲဟုတ်ပြီနောက်တစ်ခါဒီ line လေးပေါ့နော်။ဒီ line လေးကိုဆွဲတဲ့အခါမှာဒီဘက်ကအမှတ်ကလေးရဲ့ဒီဘက်က cycle လေးရဲ့စုံမှတ်ကလေးမှာဆွဲထားတာ။အဲ့တော့ဆရာမဒါလေးကိုလည်း objects နဲ့ tracking လေးလိုက်ပြီးတော့ဆွဲမယ်။အဲ့တော့ line ဆွဲမှာဆိုတော့ line command လေးကိုယူလိုက်မယ်။ enter ခောက်လိုက်မယ်။ပြီးတော့ line ရဲ့အဆောင်ဆိုဆရာမဒီ auto လေးကိုတစ်ချက် off ထားလိုက်မယ်။အဲ့တော့ဒီ cycle ရဲ့ center mark လေးကိုတစ်ချက်ဆရာမအပေါ်လေးကို mouse လေးကိုတင်လိုက်မယ်။ပြီးလို့ရှိရင်သူ့ကိုလမ်းကြောင်းလေးကိုပေးလိုက်မယ်ဒီမှာ။လေလောကမလို့ပါလမ်းကြောင်းလေးပြလိုက်မယ်ပြီးတဲ့အခါမှာဒီဘက်ကဒီနားလေးကိုတစ်ချက်အပေါ်လေးကိုတင်လိုက်မယ်လမ်းကြောင်းလေးကိုပြလိုက်မယ်ဟောဒီမှာစုံမှတ်ကလေးရှိသွားပြီအဲ့တော့အဲ့စုံမှတ်ကလေးကိုဆက်မတစ်ချက်ပြန်ကြည့်ကြည့်လိုက်မယ်နော်ဒီနားလေးရယ်ဟောဒီမှာဒီနားလေးရယ်အဲ့စုံမှတ်ကလေးကနေပြီးတော့ဆက်မဒီမှာတစ်ချက်ကလစ်ထောက်လိုက်မယ်ကလစ်ထောက်လိုက်မယ်ပြီးလို့ရှိရင်ဆက်မတို့ line လေးတစ်ချောင်းဆွဲလိုက်မယ်ပြီးလို့ရှိရင်ဒီမှာ line လေးတစ်ချောင်းဆွဲလိုက်မယ်နော်ဒါကတော့ကျွန်တော်တို့ဗာပြောချင်တာလည်းဆိုလို့ရှိရင် objects နဲ့ tracking လေးနဲ့သူ့ကိုလမ်းကြောင်းလေးတွေလိုက်သွားတာလိုက်ပြီးတော့ဆွဲသွားတာလေးကိုပြပြသွားတာပဲဖြစ်ပါတယ်နောက်ခုနကတော့ objects နဲ့ tracking လေးကိုတုံးပြီးတော့ဆွဲသွားတဲ့ဒီ cycle လေးရဲ့ဒီ line လေးရဲ့ဟာသူတတ်မှတ်ထားတဲ့အမှတ်မှာရောက်မရောက်ဆိုတာကိုကျွန်မတစ်ချက်စစ်ပြမယ်အဲ့တော့ဒီ point လေးကိုရမ်းမရောက်စစ်ပြမယ်ဆိုလို့ရှိရင်ကျွန်မတို့က line လေးတစ်ချောင်းအရင်ဆွဲကြည့်လိုက်မယ်သူကဒီ center mark ကနေပြီးတော့ဒီဘက်ကိုတစ်ချက်သွားထားတယ်ဒီလိုရှင်ဒီနားမှာသွားထားတယ်ဒါဆိုလို့ရှင်ဆမတ်ကဒီ objects နဲ့ tracking နဲ့ယူပြီးတော့ cycle ရဲ့ center မှာယူထားတာရတာပေါ့เนาะပြီးတော့ဒီနားလေးတစ်ချက်ကိုဆမတ်တစ်ချက်စမ်းပြပါမယ်အဲ့တော့သူကဒီကနေပြီးတော့အမှတ်တစ်မှတ်ရဲ့ cycle ရဲ့ center မှာကအမှတ်ရဲ့အဲ့ဒီစုံမှတ်ကလေးမှာဒီ line လေးကိုသူကဆွဲထားတာဒါဆိုလို့ရှင်ဆမတ်တို့ objects နဲ့ tracking ကိုအသုံးပြုပြီးတော့ဆွဲသွားတာလေးဟာဒါကိုလိုချင်တဲ့ point လေးတွေကိုရသွားတာကိုပြောပြတာပဲဖြစ်ပါတယ်